ကိုဗစ်အခြေအနေပေါ်မူတည်ပြီးကာညာနာရင်းသက်တမ်းတိုးခြင်းလုပ်ငန်းတွေကိုမကြခင်မှာပြန်လဲဆောင်ရွက်ပေးသွားရမယ်လို့သိရပါပါတယ်။ကိုဗစ်ရောဂါဖြစ်ပွားမှုကြောင့်၃လနီးပါပိတ်ထားခဲ့ရတဲ့မော်တော်ယာဉ်လုပ်ငန်းတွေဆောင်ရွက်တဲ့ကာညာနာရင်းသက်တမ်းတိုးလုပ်ငန်းတွေကိုကိုဗစ်အခြေအနေပေါ်မူတည်ပြီးမကြခင်လုပ်ငန်းပြန်လဲဆောင်ရွက်ပေးသွားမှာဖြစ်ကြောင်းနေပြည်တော်ကုံးလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရုံးချုပ်ကတစင်သိရပါရယ်။ Coronavirus Disease 2019 COVID-19 ကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီရဲ့လမ်းညွှန်ချက်အရ COVID-19 ရောဂါကြိုတင်ကာကွယ်ရေးကုသပြည့်နှံ့မှုမရှိစေရ၏အတွက်ရန်ကုန်တိုင်းဒေသကြီးအတွင်းရှိကုန်လန်းပို့ဆောင်ရေးညွှန်ကြားရေးမှုဦးစီးဌာနဝန်ဆောင်မှုလုပ်ငန်းတွေကိုစက်တင်ဘာ12ရက်နေ့ကနေစပြီးပြန်ထားခဲ့ရလဲဖြစ်ပါတယ်။အခုဒီဇင်ဘာ1ရက်နေ့မှာကဏ္ဍဦးလုပ်ငန်းတွေပြန်လည်လှုပ်ဆောင်ပေးနေရမော်တော်ယဉ်အဟောင်းတွေနဲ့တက်တန်းတို့လုပ်ငန်းတွေရင်းမောင်းလိုက်ဆိုင်အတိတ်ရှောက်ထားမှုတွေကို ကိုဗစ်အခြေအနေပေါ်မူတည်ပြီးမကြခင်ပြန်လည်ဖွင့်လှစ်လုပ်ငန်းဆောင်ရွက်ပေးသွားမယ်လို့သိရပါဗျ။ရင်းသက်တန်းတိုးတာတွေကိုလည်းအွန်လိုင်းဘိုကင်စနစ်နဲ့ဆောင်ရွက်ပေးသွားဖို့ရှိကြောင်းဝန်ကြီးဌာနကခွင့်ပြုတာနဲ့အမြန်ဆုံးဖွင့်လှစ်ပေးမှာဖြစ်ကြောင်းနေပြီးတော့ကုန်းလမ်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရုံးချုပ်အကြီးတန်းအရာရှိတအုပ်ကပြောပါဗျ။